န်ဒရီဂီတာစတာအလန်ဂျက်ဆင်ရဲ့သမက်ဖြစ်တဲ့နက်ရှ်ရဲ့ရှင်နီဟာဖလော်ရီဒါမှာကွယ်လွန်သွားခဲ့ပါတယ်။ဒေးဗစ်ဆင်စီရင်စုရှင်နီရုံရဲ့ထုတ်ပြန်ချက်ကိုကိုးကားပြီးသတင်းဌာနတွေကအသက်28နှစ်အရွယ်ဘန်စလမန်ဟာစက်တင်ဘာလ12ရက်နေ့ကကွယ်လွန်ခဲ့တယ်လို့ဆိုထားပါတယ်။သူဟာဖလော်ရီဒါပြည်နယ်ဂျူပီတာမြို့ကသင်္ဘောစိတ်မှာခြေချော်ကြခဲ့လို့ဥကောက်မှာဒဏ်ရာရရှိခဲ့တာဖြစ်ပါတယ်။စီရင်စုရှင်နီဂလန်ဖန်ကတော့စီရင်စုလက်ထောက်ရှင်နီဟာတော့ပါလာမယ်ကြေတပွင်းလို့ပြောခဲ့ပါတယ်ဆလမန်ဟာဂျက်ဆင်ရဲ့တမိဖြစ်သူမက်ဒီဂျက်ဆင်ဆလမန်နဲ့2019အောက်တိုဘာလတုန်းကလက်ထပ်ခဲ့တာဖြစ်ပါတယ်